လူတွေကလာတက်ကြမယ်သွားတက်ကြမယ်နားမလည်တဲ့သူတွေရှိမယ်ထွက်ခွာသွားတဲ့သူတွေလည်းရှိမယ်ဒါပေမဲ့သူတို့ကိုထိန်းထားဖို့ကိုမပျောက်သွားပါနဲ့ကိုပျောက်သွားရင်အရာအလုံးပျောက်သွားတာနဲ့တူပါတယ်ကိုတံမိုးကိုကာကွယ်ပါကိုစိတ်ငြိမ်းချမ်းမှုကိုကာကွယ်ပါကိုမပျောက်သွားပါနဲ့သွားခြင်းသူတွေသွားပါစေဝေဖန်ခြင်းသူတွေဝေဖန်ပါစေနားမလည်ခြင်းသူတွေနားမလည်ပါစေဒါပေမဲ့ကိုတော့မပျောက်သွားစေနဲ့ကိုကုံတိတ်ခါကကိုအင်အားပါကိုတံမိုးထားတာကကိုအားကြီးချက်ပါတခါတုန်းကလူတိုင်းကိုစိတ်ကျေနပ်စေဖို့စူးစမ်းခဲ့ဘူးတယ်အဲ့ဒီကြားထဲမှာကိုပဲပျောက်လူနီးပါးဖြစ်ခဲ့တယ်နောက်တော့တိလာတယ်လူတွေဆုံးရှုံးတာနာကျင်စရာပါကိုဆုံးရှုံးတာတော့ဘယ်တော့မှပြန်မရနိုင်တဲ့အရာပါကိုရွေးချယ်ပါလူတွေကိုဆုံးရှုံးနိုင်တယ်ဒါပေမဲ့ကိုတော့မဆုံးရှုံးပါနဲ့ခွင့်ပြုချက်ထက်စိတ်ငြိမ်းချမ်းမှုကိုရွေးပါအတိမတ်ပြုခံရခြင်းထက်ကိုတံမိုးကိုရွေးပါမင်းကိုနားမလည်တဲ့သူတွေရှိမယ်မင်းကိုတံမိုးမထားတဲ့သူတွေလည်းရှိမယ်ဒါပေမဲ့မင်းကိုယ်တိုင်ပဲတံမိုးမထားလိုက်ရင်အဲ့ဒါပဲတကယ်အရှုံးပါကိုထိန်းထားပါကိုလမ်းကိုလျှောက်ပါတချို့လူတွေကိုထိန်းထားဖို့ကိုစိတ်ကိုအကြိမ်ကြိမ်ထိခိုက်စေခဲ့တယ်အခုတော့တိလာတယ်ကိုထိခိုက်စေပြီးဘသူကိုမှထိန်းထားလို့မရဘူးကိုကာကွယ်ပါကိုစိတ်ကိုချစ်ပါဘသူမှမင်းရဲ့ဘဝကိုမင်းစားမနေထိုင်နိုင်ဘူးဒါကြောင့်လူတွေရဲ့အမြင်စားကိုစိတ်ရဲ့အတန်ကိုနားထောင်ပါကိုမပျောက်သွားပါနဲ့